Bonjour à tous အားလုံးပဲမင်္ဂလာပါဆိုတော့ဒီနေ့ကကျတော့ lecture 3ပေါ့နော် lecture 3ကိုဆက်ပြီးတော့သွားမယ်ဆိုတော့ lecture 3ကိုဆက်သွားမယ်ဆိုတော့ကျတို့ lecture 2တော့ဗာသင်ခဲ့လေ retiny တွေသင်ခဲ့ကဲ retiny လေးတွေကိုဒီနားလေးမှာခဏလောက်ပြတ်ပြီးတော့ကိုယ့်ဘာသာကိုတစ်ချက်လောက်ဆိုကြည့်မယ်ပေါ့နော်အစားကနေပြီးတော့ဒီအဆုံးအထိပေါ့နော်အကုန်လုံးကိုဆိုကြည့်မယ်ဆိုကြည့်ပြီးလို့ရသွားပြီဆိုလို့ရှိရင်တော့ကျတို့ဆက်ပြီးတော့ဟိုဘက်ကိုဆက်သွားမယ်ခြေကဒါလေးကိုဖတ်ထားဖို့ပြောခဲ့ဟုတ်တယ်နော်ဒါလေးကိုဖတ်ထားဖို့ပြောခဲ့တယ်အခုတော့ဒီချိန်နဲ့အတူတူဖတ်မယ်ဖတ်ပြီးတော့လို့ရှိရင်ခြေအောက်ကတွဲခိုင်းထားတဲ့ဟာလေးကိုအဖြေတင်လိုက်ပြီဆိုတော့ဒီဖတ်ရမယ့်အပိုင်းလေးက dossier organisé son temps ဆိုပြီးတော့သူကတိုက်တင်တက်ထားတယ် organisé son temps ဆိုတော့ကိုယ့်ရဲ့အချိန်ကို organize လုပ်တယ်ဆိုတဲ့အဖြစ်ဖြစ်သွားမယ် Interview de Myriam Cousseau, directrice de Tour Évasion. Tour Évasion ရဲ့ director ဖြစ်တဲ့ Tour Évasion ဆိုတာကကျတော့ c'est le nom d'une entreprise company တစ်ခုရဲ့နာမည်ပေါ့နော်ဒီမှာဆိုရှင် KBZ တို့ c'est comme ça အဲ့လိုမျိုးနာမည်တစ်ခုဖြစ်နေဆိုတော့အဲ့ဒီ Tour Évasion ရဲ့ director ဖြစ်ပါတယ်တဲ့ Myriam Cousseau ကသူ့ရဲ့ interview entre vie professionnelle et vie personnelle B ဆိုတာကကျတော့ live ကိုပြောတာသူ့ကိုအတန်ထွက်မှားလို့မရအောင်เนาะတကယ်လို့ကျတို့ကဒီဟာလေးဒါလေးဆိုလို့ရှိရင်เนาะ B နောက်ကရတန်လေးနည်းနည်းလေးပါမယ်လဲတန်မဟုတ်ဘူးเนาะရတန် B အဲ့လိုလေးသွားတယ်ဒါကတော့ B လုံးဝ B လက် B လို့ထွက်လို့ရတယ်ဒီ B ကကြတော့ကျတို့ကcommunity live ဆိုတဲ့အိမ်နှစ်ခါတော့ရှိပြီပြောနေတာentre vie professionnelle et vie personnelle professional life နဲ့ personal life ရဲ့ကြားထဲမှာပေါ့ဆိုတော့ professional ဆိုတဲ့စကားလုံးကလည်း feminine personal ဆိုတဲ့စကားလုံးကလည်း feminine ဒါဆိုရင် noun စကားလုံးဖြစ်တဲ့ဒီ be ဆိုတဲ့စကားလုံးဒီ feminine ဖြစ်တယ်ဆိုတာလေးကိုမှတ်ထားရမယ်ဆိုတော့ my life လို့ပြောချင်တယ်ဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုရင် my be ပြောလို့ဖြစ်မယ် my be ဒါဆိုလို့ရှိရင် my life အဲ့လိုမဟုတ်ဘဲနဲ့ my be ဒီလိုလေးဖြစ်သွားမယ်ဆိုလို့ရှိရင်တော့ my town my township အဲ့လိုတည်းဖြစ်သွားဒါပါOkay ဆိုတော့ဒါလေးရပြီဆိုရင်ကျွန်တော်ဒါလေးကိုစပြီးတော့ဖတ်လို့ရပြီ Myriam Cousseau il y a le sous-titre Myriam Cousseau est directrice de Tour Évasion une agence de voyage en ligne online travel agency ဖြစ်တဲ့ Tour Évasion ရဲ့ driver ဖြစ်ပါတယ်တဲ့ Myriam Cousseau ဆိုတာကဆိုတော့ Défi économique ça c'est le nom de magazine ပေါ့နော် magazine ရဲ့နာမည်ဆိုတော့ Défi économique magazine ကနေပြီးတော့မေးတယ်la première question ça c'est comment commencez-vous votre journée ဒါတော့ဒီ commencer ဆိုတဲ့စကားလုံးကို am ပွတ် n တော့ငါသင်ထားပြီးသားเนาะဆိုတော့ comment commencez-vous votre journée မင်းရဲ့တနေ့တာကိုဘယ်လိုမျိုးအစပြုပါလဲတဲ့ Je me réveille tous les jours à 6h30နေ့တိုင်း6နာရီခွဲမှာအိယာကနေထပါတယ် Je fais 30 minutes de gymnastique 10 မိနစ်30လောက်ခေါ်တယ် Je fais 30 minutes de gymnastique puis အဓိပ္ပာယ်ကပြီးတော့ and then အဲ့လိုအဓိပ္ပာယ်ပေါ့နော် Je réveille mes enfants à 7h Je réveille mes enfants à 7h ကလေးတွေကို9နာရီမှာနိုးတယ်ကိုနိုးတယ်ဆိုရင် je me réveille ဆိုပြီးတော့ verb pronomino ကိုသုံးတယ်အဲ့လိုမဟုတ်ဘဲနဲ့တခြားတယောက်ကိုနိုးတယ်ဆိုရင်တော့ verb simple လေးကိုသုံးတယ် pronoun reflection တွေကိုဖြုတ်လိုက်တယ်ပေါ့အဲ့လိုလေးသုံးရတယ် ensuite ရဲ့အဓိပ္ပာယ်က and then အဲ့ဒါပြီးတော့ nous prenons le petit déjeuner ensemble ကတစ်ဆက်တည်းเนาะဒီမှာကစာပိုက်ခွဲထားတဲ့အတွက်ကြောင့်ဘယ်လိုခွဲနေတာတစ်ဆက်တည်းရေးရတာ ensemble ရဲ့အဓိပ္ပာယ်က together အတူတကွမနက်စာစားကြပါတယ်တဲ့ et après and after that အဲ့ဒါပြီးတော့ il se prépare pour l'école သူတို့ကကျောင်းအတွက်ပြင်ဆင်ကြတယ်စာသင်ကြီးကျောင်းသွားဖို့ပြင်ဆင်ကြတယ် moi ဆိုတာက c'est un pronom tonique เนาะ pronom tonique လေး moi ကျမကတော့ je me douche ရေချိုးတယ် et je m'habille အဲ့ဒီ verb လေးချက်ကိုတနေ့ကျန်သွားတယ်သူဒီ verb ကလာတယ်လဲဆိုရင် s'habiller ဆိုတဲ့ verb ကနေပြီးတော့လာတယ် s'habiller ရဲ့အဓိပ္ပာယ်ကတော့ get dressed ဝတ်စားလေးတယ်ဝတ်စားဝတ်ဆင်တယ်ဆိုတဲ့ဒီပဲဖြစ်မယ် je m'habille pour aller travailler လုပ်သွားလုပ်ဖို့အတွက်ဝတ်စားလဲပါတယ်တဲ့
Accompagne maison fond. Accompagne ကကျတော့ accompagner ဆိုတဲ့ verb ကနေပြီးတော့လာတယ်သူဒီ er verb ပဲเนาะ er verb ပဲဆိုတော့ခုနက conjugation လုပ်ကြည့်လို့ရတယ် Accompagne maison fond en voiture à l'école tous les jours နေ့တိုင်းကျောင်းကိုကားနဲ့ကလေးတွေကိုလိုက်ပို့တယ် Nous partons ကကျတို့ unité 4မှာတွေ့ခဲ့တဲ့ partie ဆိုတဲ့ verb လေးเนาะ Nous partons de la maison entre 8h et 8h30 8နာရီခွဲကြားလောက်မှာအိမ်ကနေထွက်ပါတယ်တဲ့ဒါကသူ့ရဲ့မနက်ပိုင်းဆိုတော့ défi économique ကဆက်ပြီးတော့မေးပြီ Comment organisez-vous votre journée မင်းရဲ့တနေ့တာဘယ်လိုမျိုး organize လုပ်ပါသလဲတဲ့ Quand j'arrive au bureau office ကိုရောက်တဲ့အချိန်မှာ J'ai l'habitude de prendre un petit café, coffee, နည်းနည်းလေးတောက်လေးရှိရယ် puis အဲ့ဒါပြီးတော့ je lis mes courriers တွေ mail တွေကိုဖတ်တယ် ensuite and then je vérifie mon emploi du temps avec mon assistante နဲ့အတူတူ emploi du temps schedule ကို verify လုပ်ပါတယ် dans la matinée မနက်ပိုင်းမှာဆိုရင်J'ai souvent des réunions avec les conseillers clientèle. Client အကြံပေးပုဂ္ဂိုလ်တွေနဲ့ meeting တွေမကြာခဏရှိလေ့ရှိပါတယ်တဲ့ Et je contacte nos agents commerciaux à l'étranger. Foreign မှာရှိနေတဲ့ à l'étranger ကဒီမှာနေရာအနေနဲ့သုံးတယ်ဆိုတော့ foreign မှာဆိုတဲ့ဒီပဲဖြစ်မယ် Foreign မှာရှိနေတဲ့ commercial agent တွေကို contact လုပ်ပါတယ် L'après-midiနေ့လည်ခင်းတိုင်းဆိုရင်တော့ j'étudie les nouveaux circuits new itinerary လေးတွေကိုလေ့လာပါတယ် Je rencontre aussi nos partenaires aussi ရဲ့အဓိပ္ပာယ်က also လည်းပဲဆိုတဲ့အဓိပ္ပာယ် partner တွေနဲ့လည်းပဲတွေ့ပါတယ် Parfois တခါတရံဆိုရင်တော့ je vais à des salons professionnels professional exhibition လေးတွေကိုသွားပါတယ်ဆိုတော့နောက်ထပ် question တစ်ခုက Avez-vous beaucoup de déjeuner d'affaires အလုပ်အတွက်စားရတဲ့ business lunch တွေများသလားတဲ့ Je déjeune quelquefois à l'extérieur avec les responsables d'agence agency တွေကတာဝန်ရှိပုဂ္ဂိုလ်တွေနဲ့အပြင်မှာ à l'extérieur အပြင်မှာတစ်ခါတည်းနေ့လည်စာစားလေးရှိတယ် mais ဒါပေမဲ့ en général ပုံမှန်အားဖြင့်ဆိုရင်တော့ je déjeune au restaurant d'entreprise avec mes collaborateurs တွေနဲ့ပဲဒီ company restaurant မှာနေ့လည်စာစားလေးရှိပါတယ်တဲ့ဆိုတော့ défi économique ကဆက်ပြီးတော့မေးပြီ à quelle heure finissez-vous le soir ညနေဆိုရင်ဘယ်ချိန်ပြီးပါသလဲဒါကပြီးသလဲပေါ့နော် je pars habituellement vers 19h ည9နာရီလောက်မှာဆိုလို့ရှိရင် du bureau office ကနေပြီးတော့ je pars habituellement ပုံမှန်ပြန်လေးရှိတယ် et quand j'arrive chez moi အိမ်ကိုရောက်တဲ့အခါမှာ je m'occupe de mes enfants je m'occupe ဒီမှာပါလာတဲ့ s'occuper ဆိုတဲ့ verb လေးကျတော့ရှေ့က am မှာတော့တွေ့ခဲ့ပြီးသားပေါ့နော်ဒါပေမဲ့ထပ်ပြီးတော့မှတ်ထားပေးသူဒီ s'occuper ဆိုပြီးတော့သုံးတယ်အနောက်ကနေပြီးတော့ noun တွေထည့်ပြီးတော့သုံးလို့ရတယ်ဒါမှမဟုတ်ရင် verb နဲ့ infinitive ကိုထည့်ပြီးတော့သုံးလို့ရတယ် noun မှာ quelque chose လည်းရတယ် quelqu'un လည်းထည့်ပြီးတော့ရတယ်ဒီမှာဆိုလို့ရှိရင်တော့ de maison fond လို့သုံးထားတာဆိုတော့ quelqu'un ပေါ့နော် somebody someone ကိုထည့်သုံးထားတာကိုတွေ့ရမယ်သူကပြုစုတယ်စောင့်ရှောက်တယ်အဲ့လိုအဓိပ္ပာယ်ပေါ့ take care လုပ်တယ် responsibility ယူတယ်အဲ့လိုအဓိပ္ပာယ်နဲ့ကျွန်တော်သုံးလို့ရတယ်ဆိုတော့ je m'occupe de mes enfants ကလေးတွေကိုစောင့်ရှောက်တယ် une fois par semaine တစ်ပတ်ကိုတစ်ချိန် le jeudi soir ကြာသပတေးညတိုင်း je joue au tennis ဆော့ပါတယ် de 19h30 à 20h30 ည9နာရီခွဲကနေ10နာရီခွဲအထိ après le travail အလုပ်ပြီးသွားတဲ့နောက်မှာ tennis ဆော့လေးရှိတယ်ဆိုတော့နောက်ဆုံး question က travaillez-vous le soir chez vous ညနေဆိုရင်ရောအိမ်မှာအလုပ်လုပ်ပေးသလားတဲ့ oui လုပ်ပါတယ် après le dîner ဒင်နာစားပြီးရင် je consulte ma boîte mail inbox ကိုစစ်ပါတယ် boîte mail က mail inbox เนาะ mail inbox ကို consult လုပ်တယ် et je réponds au courrier urgent urgent ဖြစ်တဲ့ mail တွေဆိုရင်ပြန်ပြီးတော့ဖြေတယ် et puis အဲ့ဒါပြီးတော့ je lis စာဖတ်တယ်ဒါမှမဟုတ်ရင် je regarde la télévision ကြည့်ပါတယ် j'essaie d'avoir ဒီမှာပါလာတဲ့ essay ဆိုတဲ့ verb လေးအဲ့ဒီ verb လေးကလည်းကျွန်တော်အသုံးလို့ရတယ်နော်သူက essay de plus အနောက်ကနေပြီးတော့ verb နဲ့ infinitive ဆိုတဲ့ဟာလေးကိုထည့်သုံးတယ်
တကယ်လို့ကျွန်တော်က noun တွေကိုထည့်သုံးခြင်းနဲ့ဆိုရင်တော့ essay နောက်မှာကျွန်တော်ဒီnoun ကိုတစ်ခါလေးထည့်ပြီးတော့သုံးလိုက်ရုံပဲ essay plus noun ပေါ့ဒီလိုလေးတွဲပြီးတော့မှတ်ထားပေးရအောင်ဆိုတော့ essay ဆိုတဲ့ verb ဒီ infinitive ကိုထည့်သုံးခြင်းနဲ့ဆိုလို့ရှိရင် good ဆိုတဲ့စကားလုံးလေးလိုတာဖြစ်ပြီးတော့တကယ်လို့ဒါ noun ကိုထည့်သုံးခြင်းနဲ့ဆိုရင်တော့ try လိုက်သုံးလို့ရတယ်သူရဲ့အဓိပ္ပာယ်က try ကြိုးစားတယ်စမ်းဝတ်တယ်အဲ့လိုအဓိပ္ပာယ်လိုမျိုးပေါ့နော်ဒီမှာတော့ကြိုးစားတယ်essaie d'avoir ရဖို့ကြိုးစားတယ် UV équilibré équilibré ရဲ့အဓိပ္ပာယ်က equivalent ဖြစ်တဲ့ဘဝတစ်ခုကိုရဖို့ကြိုးစားတယ် et je ne me couche pas tard နောက်ကျမှမအိပ်ပါဘူးတဲ့ဆိုတော့ဒါလေးပေါ့နော်ဆိုတော့တက်ကဒါကိုရှင်းပြပေးသွားပြီဆိုတဲ့အခါကျတော့ကျွန်တော်အောက်ကိုဆက်ပြီးတော့ကြည့်လိုက်တွဲရမယ့်ဟာလေး Vous êtes Myriam Cousso မင်းက Myriam Cousso ပါ complétez votre agenda électronique မင်းရဲ့ electronic agenda လေးကိုဖြည့်ပေးပါတဲ့ဆိုတော့ 9h30 9နာရီခွဲဆိုတော့မနေ့အစောပိုင်းလေးရှိသေးတယ်ဆိုတော့သူ့ရဲ့အဖြေကဘာဖြစ်သွားမလဲဆိုလို့ရှိရင် Voir planning rendez-vous avec Solène ဒါလေးကနံပါတ်1ပေါ့ပထမဆုံးလုပ်ရမယ့်အရာလေးဖြစ်တယ် Voir planning rendez-vous avec Solène Solène ဆက်ပြီးဆောင်လာစီဆုံးသူ့ရဲ့ assistant ဖြစ်သွားမှာပေါ့နော်ဆိုတော့9နာရီခွဲမှာ Solène နဲ့တူတူ schedule တွေကိုကြည့်တယ်အဲ့ဒါပြီးသွားတဲ့ခါကျတော့17နာရီဆိုတဲ့ခါကျတော့အဲ့ဒါပြီးသွားရင်သူ့မှာဒီမှာဆိုရှင် schedule ကြည့်ရဆိုတဲ့ဟာလေးချက်လို့ရှိရင် je vérifie mon emploi du temps avec mon assistant ပြီးတော့ရင် dans la matinée မနေ့ပိုင်းဆိုရင်တော့j'ai souvent des réunions avec les conseils clientèle conseil clientèle လေးတွေနဲ့ réunion ရှိတယ်တဲ့ဆိုတဲ့ခါကျတော့ချက်မှာ réunion ရှိတယ် réunion conseil clientèle ဆိုတော့17နာရီကိုကြတော့ကျွန်တော်ဒီဟာလေးနဲ့တွဲပေးလိုက်ချက်နှစ်လို့ပဲယူလိုက်ပြီနော်နှစ်ပေါ့17နာရီကိုကြတော့ဒါလေးနဲ့တွဲပေးမယ်အဲ့ဒါပြီးသွားတဲ့အခါကျတော့နောက်တစ်ခုဆက်ပြီးတော့ပါမယ်နော်အဲ့ဒါပြီးသွားတဲ့အခါကျတော့သူက je contacte nos agents commerciaux à l'étranger foreign မှာရှိနေတဲ့ commercial agent တွေ contact လုပ်ပါတယ်တဲ့ဆိုတော့ foreign မှာရှိနေတဲ့ commercial agent တွေဆိုတဲ့ဟာကသူတို့လို့မပေါ်လာသေးဘူးဆိုတဲ့အခါကျတော့ဒီမှာ trader ဆိုတဲ့ဟာလေးကိုကျွန်တော်အရင်ကြည့်လိုက်မယ် trader ဆိုတာက c'est l'heure du déjeuner အဲ့လိုနေ့လည်စာစားတဲ့အချိန်ဆိုတော့ déjeuner ion duverger ဆိုတဲ့ ion duverger နဲ့နေ့လည်စာစားမယ်ပေါ့နော် duverger agency ကသူတွေနဲ့နေ့လည်စာစားမယ်ဆိုတော့ကျန်နံပါတ်3ဖြစ်တဲ့ trade 13ကိုတွဲပေးလိုက်အဲ့လိုလေးဖြစ်ပါမယ်ဆိုတော့ဒါလေးရနံပါတ်အစင်လိုက်လေးတက်လိုက်လို့ရှင်ဒါနဲ့တွဲကြည့်လို့ရှင်ပို့ပြီးတော့လွယ်ပါမယ်နော်ဆိုတော့အဲ့လိုမျိုးလေးချက်ကတွဲလိုက်မယ်တွဲပြီးသွားတဲ့ခါကျတော့နောက်တစ်ခု13ပြီးသွားရင်ကျတော့14ခွဲဖြစ်သွားပြီပေါ့နော်14ခွဲမှာဆိုရင်ကျတော့ဘာတွေလုပ်လို့ရလဲဆိုပြီးသူပေးထားတာ Usual Report Mail Philippe Petit ရှိရယ် Tennis avec Sophie ရှိရယ် Étudier Vietnam Essentiel ရှိရယ် Rendez-vous avec Responsable Marketing F France ဆိုပြီးတော့ရှိဆိုတော့ကျတို့ကပထမဦးဆုံးဘာနဲ့တွဲရမလဲဆိုရင် l'après-midi j'étudie les nouveaux circuits တွေကိုလေ့လာ study လုပ်တယ်ဆိုတဲ့အခါကျတော့ကျတို့ဒီနေ့လည်စာစားပြီးတော့14ခွဲမှာဆိုလို့ရှိရင် Étudier Vietnam Essentiel ပေါ့Vietnam Essentiel ကိုလေ့လာတယ်ဆိုပြီးတော့ကျန်နံပါတ်4ကိုဒါလေးနဲ့တွဲပေးမယ်အဲ့ဒါပြီးသွားရင်နောက်တစ်ခုက je rencontre aussi nos partenaires တွေနဲ့လည်းပဲတွေ့တယ်ဆိုမှတော့ rendez-vous ပေါ့ appointment တွေ့တာဆိုတဲ့အခါကျတော့ဒါလေးကိုခြေကနံပါတ်5ပေါ့ဒီလိုလေးတတ်မှတ်လိုက်မယ်ဆိုတော့18နာရီကနံပါတ်5လေးဖြစ်မယ်နော်အဲ့ဒါပြီးတော့19ခွဲမှာသူဘာလုပ်လဲအပေါ်တော့ပြန်ကြည့်စရာမလိုဘူးဆိုတော့ tennis ရိုက်တယ်ဆိုတဲ့အခါကျတော့ဒါလေးကနံပါတ်6ဖြစ်သွားမယ်ဒါဆို19ခွဲကဲနောက်ဆုံးဆိုလို့ရှိရင်တော့ Usual Frequent Mail Philippe Petit ရဲ့အားချက်မေးလေးကိုပြန်ပြီးတော့ဖြည့်တယ်ပေါ့ဒါလေးကိုနံပါတ်9လို့တက်လိုက်မယ်22 10နာရီမှာဖြစ်သွားမယ်စစ်တူတော့ဒီလိုမျိုးလေးတွဲလိုက်လို့ရှိရင်အဖြေမှန်သွားပြီဒါလေးပဲဆိုတော့တွဲတဲ့အချိန်မှာနည်းနည်းလေးမှန်မယ်လို့တော့ထင်တယ်နော်အားလုံးမမှန်ရင်တော့မှနည်းနည်းလေးတော့မှန်နိုင်မယ်ဆိုတော့အဲ့လေးရပြီဆိုရင်ကျွန်တော်အပေါ်ကဟာလေးကိုချက်ပြပြီးတော့ဖတ်ပြပါမယ်ဆိုတော့ဖြည်းဖြည်းချင်းလိုက်ပြီးတော့ဖတ်ကြည့်နော် Myriam Cousso est directrice de Tour Évasion, une agence de voyage en ligne. Myriam Cousso est directrice de Tour Évasion, une agence de voyage en ligne. Comment commencez-vous votre journée? Je me réveille tous les jours à 6h30. Je me réveille tous les jours à 6h30. Je fais 30 minutes de gymnastique.
Puis, je réveille mes enfants à 7 heures. Puis, je réveille mes enfants à 7 heures. Ensuite, nous prenons le petit déjeuner ensemble. Nous prenons le petit déjeuner ensemble. Et après, ils se préparent pour l'école. Et après, ils se préparent pour l'école. Moi, je me douche. Moi, je me douche et je m'habille pour aller travailler. Et je m'habille pour aller travailler. J'accompagne mes enfants en voiture à l'école tous les jours. J'accompagne mes enfants en voiture à l'école tous les jours. Nous partons de la maison entre 8h et 8h30. Nous partons de la maison entre 8h et 8h30. Comment organisez-vous votre journée? Comment organisez-vous votre journée? Quand j'arrive au bureau, j'ai l'habitude de prendre un petit café. J'ai l'habitude de prendre un petit café. Puis, je lis mes courriers. Ensuite, je vérifie mon emploi du temps avec mon assistante. Ensuite, je vérifie mon emploi du temps avec mon assistante. Dans la matinée, j'ai souvent des réunions avec les conseillers clientèle. Dans la matinée, j'ai souvent des réunions avec les conseillers clientèle et je contacte nos agents commerciaux à l'étranger. L'après-midi, j'étudie les nouveaux circuits. L'après-midi, j'étudie les nouveaux circuits. Je rencontre aussi nos partenaires. Parfois, je vais à des salons professionnels. Avez-vous beaucoup de déjeuners d'affaires? Je déjeune quelquefois à l'extérieur avec des responsables d'agence. Mais en général, je déjeune au restaurant d'entreprise avec mes collaborateurs. À quelle heure finissez-vous le soir? Je pars habituellement vers 19h du bureau. Et quand j'arrive chez moi, je m'occupe de mes enfants. Une fois par semaine, le jeudi soir, je joue au tennis de 19h30 à 20h30 après le travail. Travaillez-vous le soir chez vous? Oui, après le dîner, je consulte ma boîte mail et je réponds aux courriers urgents. Oui, après le dîner, je consulte ma boîte mail et je réponds aux courriers urgents. Et puis, je lis ou je regarde la télévision. J'essaie d'avoir une vie équilibrée et je ne me couche pas tard. J'essaie d'avoir une vie équilibrée et je ne me couche pas tard. โอเคဆိုတော့ခြေတို့ဒီအစဆုံးပြပြပြီးသွားပြီဖတ်ပြပြီးပြီပေါ့နော်ဆိုတော့အခုခြေဖတ်ပြသွားတဲ့ဟာကအနည်းလေးဖတ်ပြလိုက်တာအခုနောက်တစ်ခေါက်ထပ်ပြီးတော့ဖတ်ပြမယ်c'est à la vitesse normale ပေါ့နော်ခြေတို့နည်းနည်း normal နှုန်းလေးနဲ့ခြေသွားကြည့်မယ်အဲ့ဒါလေးကိုသိထားလေးနားထောင်မယ်ပြီးတော့ရင်ကိုယ့်ဘာသာကိုပြန်ပြီးတော့ဖတ်ပြကြည့်ရလို့ရှိရင်အဲ့လောက်နှုန်းလောက်ပေါ့နော်ရအောင်လို့နည်းနည်းလေး fluent ဖြစ်သွားအောင်လို့ဖတ်ပေးရမယ် practice လုပ်ပေးရမယ်ဒါဆိုရင်ချင်းစလိုက်မယ် Myriam Cousteau est directrice de Tour Évasion, une agence de voyage en ligne.
Comment commencez-vous votre journée? Je me réveille tous les jours à 6h30. Je fais 30 minutes de gymnastique, puis je réveille mes enfants à 7h. Ensuite, nous prenons le petit déjeuner ensemble et après, ils se préparent pour l'école. Moi, je me douche et je m'habille pour aller travailler. J'accompagne mes enfants en voiture à l'école tous les jours. Nous partons de la maison entre 8h et 8h30. Comment organisez-vous votre journée? Quand j'arrive au bureau, j'ai l'habitude de prendre un petit café, puis je lis mes courriels. Ensuite, je vérifie mon emploi du temps avec mon assistante. Dans la matinée, j'ai souvent des réunions avec des conseillers clientèle et je contacte nos agents commerciaux à l'étranger. L'après-midi, j'étudie les nouveaux circuits. Je rencontre aussi nos partenaires. Parfois, je vais à des salons professionnels. Avez-vous beaucoup de déjeuners d'affaires? Je déjeune quelquefois à l'extérieur avec des responsables d'agence, mais en général, je déjeune au restaurant d'entreprise avec mes collaborateurs. À quelle heure finissez-vous le soir? Je pars habituellement vers 19h du bureau et quand j'arrive chez moi, je m'occupe de mes enfants. Une fois par semaine, le jeudi soir, je joue au tennis de 19h30 à 20h30 après le travail. Travaillez-vous le soir chez vous? Oui, après le dîner, je consulte ma boîte mail et je réponds aux courriers urgents. Et puis, je lis ou je regarde la télévision. J'essaie d'avoir une vie équilibrée et je ne me couche pas tard. C'est tout. ဒါလေးပဲပေါ့နော်ဒါလေးကို practice ထက်ထက်ခါခါလုပ်မယ်နော်ထက်ထက်ခါလိုက်ပြီးတော့ဆိုကြည့်မယ်ပြီးတော့လို့ရှိရင်တော့ချက်ကို partialisation လေးလုပ်ပေးရမယ် Area de activity activity နှစ်ခုရှိပေမဲ့ချက်ကိုနံပါတ်2ကိုမလုပ်ဘူးနံပါတ်2ကသူတို့ကို interview လုပ်ရမှာသူတို့ကိုမှ9ပါပြီသူတို့မသိမှမသိတာမသိတော့ဘယ်လိုမျိုး interview လုပ်မလဲဆိုတော့ interview မလုပ်တော့ဘူးသူတို့မလုပ်တော့ဘဲနဲ့ကိုယ့်ဘာသာကိုပဲပြင်ပြီးတော့ဖြေတဲ့အပိုင်းကိုသွားမယ် témoignage témoignage အဓိပ္ပာယ်ကတော့ကျွန်တော်သက်သေပေါ့နော်အဲ့လိုအဓိပ္ပာယ်နည်းနဲ့သုံးတယ်သက်သေခံအဲ့လိုမျိုးပေါ့နော်အဲ့လိုအဓိပ္ပာယ်နည်းနဲ့ဆိုလို့ရှိရင် témoignage ပေါ့ Un journaliste ou une journaliste du magazine Défi économique Défi économique magazine ရဲ့ journalist တယောက်က vous interroge မင်းကိုမေးပါတယ် pour le dossier organiser son temps organiser son temps ဆိုတဲ့ dossier အတွက်မင်းကိုမေးခွန်းလေးမေးပါတယ် Répondez à ces questions သူရဲ့ question လေးတွေကိုပြန်ပြီးတော့ဖြေပေးပါတဲ့ Quelles sont ces questions သူရဲ့ question လေးတွေကဘာတွေလဲချေဒီဘက်မှာခုနကတော့ငါမေခရီယန်ကိုမေးခဲ့တဲ့ question လေးတွေ highlight လေးလုပ်လိုက်မယ်နော်ဒီဟာလေးတွေပေါ့ဒါလေးတွေအဲ့ဒီ question လေးil y a 5 questions question 5ခုရှိရဲ့အဲ့ဒီ question 5ခုကိုကိုယ့်အတွက်ကိုပြန်ပြီးတော့ဖြေရမှာပေါ့ကိုယ့်အတွက်ကိုဆိုတဲ့အခါကျတော့ကိုကြိုက်တယ်လို့ပြန်ပြီးတော့ဖြေလို့ရတယ်သူမေးထားတဲ့ question ကိုပဲကိုရတယ်လို့ပြန်ပြီးတော့ဖြေမယ်ပေါ့နော်ဆိုတော့ဖြေပြီးသွားပြီဆိုလို့ရှိရင်တော့ဒီချက်စီကို Telegram ကနေပြီးတော့ထောက်ထားလိုက်အိမ်သားလေးထပ်ပေးပါဆိုတော့ဒီနေ့ဆိုလို့ရှိရင်တော့ကျွန်တော် lesson R လေးပေါ့နော် unity 5ရဲ့ lesson R လေးတော့ပြီးသွားပါပြီဆိုတော့ဒီနေ့ lecture ကတော့ဒီလောက်ပါပဲ au revoir et à la prochaine